ีจุกะตรงเนี้ยตรงนั้นท่านท่าน55เนี่ยท่านหัวแม่ตาเจ้าจ๋าเกยมีนะมีรตะไบตะไบมาลงมาเนี่ยดิอญาติดูชิมมาสิคุณอ่ะเจ้าจ๋าเนี่ย4เนี่ยตรงนั้นท่านท่าน55เนี่ยตะไบมาลงมาเนี่ยงี้แน่ตาชี้แน่ละชอบแก่บาดิมีบ่ทุบไล่ดิมีบ่ทุบไล่ดิมาไหนน้องลูกค้าน่าตาอุ๋ยดิลงชิมลูกอีตะไบเนี่ยไส้บ่ด้วยดีเอ๊ะตะนั้นล่ะมีเนาะลงมาเนี่ยชิมน่ะซ้อมเนี่ยลูกแท้บ่ดิดีเอ๊ะตะนั้นนี่เนาะดีเอ๊ะแท้มินผิดดิအများကြီးသူချင်းမှာလေအချိန်ကပြည်ရရဲ့ငင်းရတဲ့ချိန်လဲလာတော့လုံသွားများတကြီးကောင်းလဲဆုံးအမီးတွေအစိုးရအာဏာပိုင်များကတိတ်ဆို့တားဆီးခဲ့ပါဒီ၄ရက်၃လ2015ရက်နေ့ညနေ9နာရီချိန်တွင်9နာရီချိန်ခန့်တွင်အရက်ဝက်ထွက်ထားပြီးတောင်းစာသားပါတပတ်ကြီးအဝက်ပတ်ထားတော့ဆန်းရှင်သူပိုင်များကအုံပြုရဲ့တပိတ်မှလုံသွားများဆက်ဆက်ရိုင်းနှက်လာဆန်းရှင်သွားခဲ့ပါဒီမိမိတို့နေဖြင့်မျိုးသမီးများလူပါဝင်တော့လုံသွားများဖြစ်ကြရာအလွယ်တကူဖန်တီးနိုင်ပါလေရဲ့ဆိုင်နဲ့ဆန်းပြီးခြင်းအစိုးရရဲ့လုံသွားများပေါ့ရန်လိုသောပြဖက်လိုသောဒီနေ့ဒီစားလိုသောသဘောထားအမှန်ကိုကြားသားရရောက်ပါသည်ရင်ဖက်လိုက်ရင်ဖက်ပြီးမှရောဖက်ပြရဖက်ပြရလေဒီကတောင်းသားနဲ့ကြည်သူများအားကိုချင်းစာဝန်ထဲကြောင့်ဒီပေးအပ်ပါသည်စုလေတဲ့ဖန်တီးသောဖန်တီးသောတောင်းသားနဲ့ကြည်သူများအား9/3/2015ရက်နေ့တွင်ပြန်လည်လှုပ်ပေးလာကြောင်းသိရသည်မူတီလာပါဝန်ရောက်ပြီပါလေတရားစွဲဆိုရန်ဆောင်ရွက်နေခြင်းကိုမူမိမိတို့နားမည်နိုင်အောင်ဖြစ်ရပါတယ်အစိုးရတွင်ဥရေနှစ်ခုလုံလုံလုံလေးနှစ်ခုရှိနေသလားဟုမေးခွန်းထုတ်ရပါမည်ဖြစ်ပါတယ်ထို့ကြောင့်မိမိတို့ရှေ့ပြည်သားစုပေါင်းတပိတ်အလုံမားများအနေဖြင့်အစိုးရမှအကြမ်းဖက်ဖမ်းဆီးထားသောအလုံမားစုပေါင်းတပိတ်အလုံမားများမှတောင်းဆိုချက်များအားမြန်ဆုံးညှိနှိုင်းပေးညှိနှိုင်းချေရှင်းပေးစေခြင်းပါတယ်အစိုးရမှအရေးဝင်ဝထားသောဆန္ဒရှင်လူမိုင်းများအားအုံပြည့်တဲ့လုံမားများအားအကြမ်းဖက်ဖျက်ဆီးသတိကိုပြောပွဲမှုပါထိရောက်စွာတရားခံဖော်ထုတ်ပြရှင်းပေးရန်မိမိတို့ရှေ့ပြည်သားစုပေါင်းတွေအလုံးသမားများမှလင်းနဲ့စွာတောင်းဆိုလိုက်တယ်အထက်ပါအတိုင်းမိမိတို့တောင်းဆိုချက်များအားအစောတဲ့လင်းတောင်းရပေးခြင်းမရှိပါကအခြားကြောင်းသားလယ်သမားအရက်ဖက်အဖွဲ့အစည်းများနဲ့အတူပူးပေါင်းပြီးစံဖတ်မှုများထိရောက်စွာတုံ့ပြန်တော်မူဖြစ်ကြောင်းကြေညာအပ်ပါတယ်